အားလုံးပဲမင်္ဂလာပါ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း1ရဲ့ lesson-47 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပာနံပါတ်ခွန်ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပာနံပါတ်ခွန်မှာဆိုရင် 4/4/5 into 1/4 minus 2/3/1/40 minus 4/9 plus 2/3 လို့ပေးထားပါတယ်ကိန်းချုပ်မြင်းကိုအရင်ဖြည့်ရှင်းပေးမှာပဲဖြစ်ပါတယ်ထိုအခါမှာဆရာတို့ 4/5 ဒီကိန်းရောပါကိန်းရောကိုအပိုင်းကိန်းပြောင်းပါမယ်9လေးလီ20 4.24 ပါရရှိလာတော့တန်မိုးဒီ 24/5 ပဲဖြစ်ပါတယ်လက္ခဏာက into ပါဆရာတို့ကိန်းချုပ်မြင်းကိုအရင်ရှင်းပါမယ်ဘုံပိုင်းကြီးကိုဆရာတို့ထွဲထားပါမယ်ပိုင်းကြီးကို2နဲ့မြောက်ရင်ပိုင်းဝေကိုလည်း2နဲ့မြောက်ပါတယ်3တက်လီ3ပါလက္ခဏာက minus ပါပိုင်းကြီးကို4နဲ့မြောက်ရင်ပိုင်းဝေကိုလည်း4နဲ့မြောက်ပါတယ်4နဲ့လီ8ပါဘိုင်ကဘိုင်မှာကိန်းရောကိုတွေ့ရင်အပိုင်းကိန်းပြောင်းပါမယ်14တက်လီ14တစ်ပေါင်းရင်15ပါရရှိလာတော့တန်မိုးဒီ 50/40 ပဲဖြစ်ပါတယ်လက္ခဏာက minus ပါ 4/9 က 4/9 ပါနောက်ကိန်းတန်မိုးကိုဆရာတို့အပိုင်းကိန်းပြောင်းပါမယ်3လီ9ပါ2ပေါင်းရင်17ပါရရှိလာတော့တန်မိုးဒီ 11/3 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ် 24/5 က 24/5 ပါလက္ခဏာက into ပါအပိုင်းကိန်းကိုဖြည့်ရှင်းလို့ရရှိလာတော့တန်မိုးသည် -5/12 ပဲဖြစ်ပါတယ်အစားကိုအမြောက်ပြောင်းပါတယ်နောက်ကိန်းကိုပြောင်းပြန်လှန်ပါမယ်ပြောင်းပြန်လှန်လို့ရရှိလာတော့တန်မိုးသည် 40/15 ပဲဖြစ်ပါတယ်လက္ခဏာက minus ပါ4/9 က 4/9 ပါလက္ခဏာက plus ပါနောက်ကိန်းတန်မိုးသည် 11/3 ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်24/5 က 24/5 ပါလက္ခဏာက into ပါခြေစရာတန်မိုးရှိပါတယ်26လီ12ပါ29လီ14ပါ9တက်လီ9ပါ93လီ15ပါဆက်လက်ခြေစရာမရှိတော့သည့်အတွက်ပိုင်းကြီးအချင်းချင်းမြောက်ပါမယ်ပိုင်းဝေချင်းချင်းမြောက်ပါမယ်လက္ခဏာသတ်မှတ်ချက်ရှင်းပါမယ် minus plus မြောက်ရင် minus ပဲဖြစ်ပါတယ်ပိုင်းကြီးချင်းချင်းပိုင်းဝေချင်းချင်းမြောက်လို့ရရှိလာတော့တန်ဖိုးသည် 7/18 ပဲဖြစ်ပါတယ်လက္ခဏာက minus ပါဘုံပိုင်းကြီး18ဖြစ်အောင်ဆရာတို့ပိုင်းကြီးကို2နဲ့မြောက်ပါမယ်2 9လီ18ပါပိုင်းကြီးကို2နဲ့မြောက်ရင်ပိုင်းဝေကိုလည်း2နဲ့မြောက်ပါတယ်2 4လီ8ပဲဖြစ်ပါတယ်နောက်ကိန်းတန်မိုးသည် 11/3 ပါဆက်လက်ဖြည့်ရှင်းပေးပါမယ်24/5 က 24/5 ပါလက္ခဏာက into ပါခွင်းထဲကကိန်းကိုဖြည့်ရှင်းလို့ရရှိလာတော့တန်မိုးသည် -50/18 ပဲဖြစ်ပါတယ်လက္ခဏာတူရင်ပေါင်းပါတယ်တူတဲ့လက္ခဏာတက်ပါတယ်ခြေစရာတန်မိုးရှိပါတယ်9 3လီ15ပါ6 3လီ18ပါ6 4လီ24ပါ3နဲ့3နဲ့ကြေသွားပါမယ်ရရှိလာတော့တန်မိုးသည် -4 ပဲဖြစ်ပါတယ်လက္ခဏာက plus ပါ 11/3 က 11/3 ပါဆက်လက်ဖြည့်ရှင်းပေးပါမယ်ဘုံပိုင်းကြီးထွီးထားပါမယ်ပိုင်းကြီးကိုထွီးနေမြောက်ရင်ပိုင်းဝေကိုလည်းထွီးနေမြောက်ပါတယ်3 4လီ12 -3 ပဲဖြစ်ပါတယ်လက္ခဏာက plus ပါ11က11ပါရရှိလာတော့တန်မိုးသည် -1/3 ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပု္ပ္ပာနံပါတ်ခွန်ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ